ားလုံးပဲမင်္ဂလာပါခင်ဗျ။စုံစုံလင်လင်ကနေပြန်လဲကြိုဆိုလိုက်ပါတယ်။တင်ခွင့်မြင်နေရတဲ့အလီဂျန်အားကစားကွင်းကြီးဟာ 1.9 ဘီလီယံဒေါ်လာကုန်ကျပြီးတော့အနုပညာလက်ရာတစ်ခုလိုမျိုးလှပလွန်းနေတာမြင်ရမှာဖြစ်ပါတယ်။လူပေါင်း 65,000 လဲဝင်ဆန့်တယ်လို့ဒီအားကစားကွင်းကြောင့်ပဲမကြခင်လက်စ်ဗီဂတ်စ်ကိုပါပြောင်းလဲနိုင်တော့မှာပါ။လက်တဲကတော့အော့ကလန်ကနေလက်စ်ဗီဂတ်စ်ကိုပြောင်းလာတဲ့ရေဒါအသင်းအတွက်ရည်ရွယ်ပြီးဒီနေရာမှာကစားကွင်းသစ်တည်ဆောက်နေတာလည်းဖြစ်ပါတယ်။ပိုင်ရှင်ဖြစ်သူမတ်ဒေးဗစ်ကတော့အလီဂျန်အားကစားကွင်းကြီးဟာကမ္ဘာပေါ်ကအခမ်းအနားဆုံးအားကစားကွင်းဖြစ်ပြီးတော့ NFL ရဲ့အမွေနှစ်ကိုလည်းအခမ်းအနားဆုံးထိန်းသိမ်းပေးထားမှာလို့ဆိုပါတယ်။ကျွန်တော်ဒီနေ့တော့ဒီအားကစားကွင်းအကြောင်းကိုအသေးစိတ်ကြည့်လိုက်ရအောင်ပါ။မော်ဒန်ဆန်နဲ့မက်ကာသီဆောက်လုပ်ရေးကုမ္ပဏီနှစ်ခုပေါင်းပြီးအဆိုပါအလီဂျန်အားကစားကွင်းကိုတည်ဆောက်ခဲ့ပါတယ်။လာပေါင်း31လအတွင်းမှာဝန်ထမ်း 12,000 ဟာကန်နာယာထဲမှာရှိတဲ့နေရာကိုအားကစားကွင်းတဲ့ကြီးဖြစ်ပြောင်းလဲပေးခဲ့တာလည်းဖြစ်ပါတယ်။ဘီဒူကဆိုင်ရာအန်ကြီးပွဲတစ်ခုလည်းဖြစ်တယ်လို့အယိုးရှင်းဆုံးနဲ့အလှပဆုံးတည်ဆောက်ထားတာမြင်ရမှာပါ။ဒီအနေအထားအားကစားကွင်းကြီးကတော့စတက်ကန်နာယာအလဲမှာတည်ရှိနေတာဖြစ်ပြီးမှန်ပေါင်တွေကလက်ဝှေ့ရဲနာလိုမျိုးခန်းနာစွာတည်ရှိလိုနေပါတယ်။ဆောက်လုပ်ရေးကုမ္ပဏီများအကြောင်းကျွန်တော်ဆက်ရအောင်ပါ။အဆိုပါဆောက်လုပ်ရေးမစခင်တည်းကနေမီဒီယာတွေရဲ့အာရုံစိုက်မှုခံခဲ့ရတဲ့အလီဂျန်အားကစားကွင်းကြီးကိုမော်ဒန်ဆန်နဲ့မက်ကာသီကုမ္ပဏီကြီးနှစ်ခုကပူးပေါင်းတည်ဆောက်ခဲ့ကြတာဖြစ်ပါလိမ့်။မက်ကာသီအော်ပရေရှင်းရဲ့အမှုဆောင်အရာရှိချုပ်ဘော့ဒက်ဆန်ကီကတော့ကုမ္ပဏီနှစ်ခုကြားမှာစိတ်ဝမ်းကွဲခဲ့တာမျိုးလည်းမရှိသလိုဝန်ထမ်းတွေကြားမှာလည်းစိတ်တူလက်တူနဲ့ပူးပေါင်းဆောင်ရွက်ခဲ့ကြကြောင်းပြောကြားထားပါလိမ့်။ဒီကုမ္ပဏီနှစ်ခုကတော့သူတို့ရဲ့နှစ်ပေါင်း224နှစ်စာအတွေ့အကြုံတွေကိုပေါင်းစပ်ပြီးတမိုင်းဝင်မဲ့ Las Vegas အားကစားကွင်းကိုတည်ဆောက်ပေးခဲ့တာလည်းဖြစ်ပါတယ်။ Modern Science ရဲ့ project အရာရှိ Sarah Nari ကတော့ကြုံလာမဲ့အခက်အခဲတိုင်းကိုဖျက်ချော်နိုင်အောင်ပူးပေါင်းဆောင်ရွက်ခဲ့တယ်လို့ဆိုပါတယ်။ဒါဆိုရင်ဆက်ပြီးတော့ဒီဇိုင်းပလေးလှည့်ရအောင်ပါ။ကစားကွင်းကြီးရဲ့ဒီဇိုင်းကိုကအလွန်ကိုခင့်မီစမ်းသစ်နေပြီးတော့ Crystal ကတ်ထားတဲ့နံရံတွေတောင်ရှိပါတယ်။ဒါပြင်ကန္နာယအပူချိန်ကိုအန်တုနိုင်ဖို့အတွက်ပါစမ်းသပ်တီထွင်မှုတွေလုပ်ထားရတယ်လို့သိရပါတယ်။ကန္နာယထဲမှာတော့နွေရာသီဆိုအပူချိန်133ဒီဂရီလောက်ထိရှိတာမဟုတ်လို့ပို့ပြီးတော့6သိန်းမှုလည်းမြင်မလွန်ပါတယ်။အလုံးပိတ်ဆောက်လုပ်ထားတဲ့ဒီကစားကွင်းထဲမှာမျက်တွေစိုက်လို့မရတာကြောင့်မျက်ခင်းမြင်တစ်ခုလုံးကိုရထားလိုရွှေ့နိုင်အောင်ဆောင်ရွက်ထားရပါတယ်။အတွဲ73တွဲနဲ့ဘိန်းလုံးပေါင်း940တိတိရှိပြီးတော့မြင်းကောင်ကြီးတကောင်အားစီရှိတဲ့မော်တာ82လုံးကိုလည်းတက်ဆင်ထားပါသေးတယ်။စတီဖရင်မြေသားတွေနဲ့မြက်ခင်းမြင်တွေအကုန်ပေါင်းလိုက်မယ်ဆိုရင်ခံမှန်းအလေးချိန်ပေါင်16တန်းတိရှိနေပါပါ။ဒီအလီဂျန်အားကစားကွင်းကြီးထဲမှာရွေရှားလို့ရတဲ့မြက်ခင်းမြင်တစ်ခုပဲရှိတာတော့မဟုတ်ပါဘူး။အဲဒီဗစ်အတွက်ပြုလုပ်ထားတဲ့အမတ်တရမီးတိုင်ကြီးအနောက်မှာတဲ့အပိတ်ဖွင့်လှုပ်လို့ရတဲ့တကားပေါက်ကြီးနှစ်ခုလည်းရှိနေပါသေးတယ်။ရာသီဥတုကောင်းရင်လေဝင်အောင်ဆိုပြီးတော့ဒီတကားကြီးကိုဖွင့်ပေးထားမှာဖြစ်ပြီးရှုကင်းတွေကိုလည်းရှုစားလို့ရနေမှာပါ။ Las Vegas ရဲ့နီယိုမီအလှတွေနဲ့လိုက်ဖက်အောင်တော့အားကစားကွင်းကိုလည်းမီးတွေနဲ့အလှဆင်ထားပါသေးတယ်။ဥပမာအဲဒီဗစ်အမတ်တရမီးတိုင်ဆိုရင်63ဘီမြင့်တဲ့ကာဗွန်ဖိုင်ဘာမီးတိုင်ဖြစ်ပြီးတော့ကမ္ဘာအကြီးဆုံး 3D printed ပစ္စည်းတစ်ခုလည်းဖြစ်ပါတယ်။ကမီ LED မီဒန်ပေါင်း 3228 ခုကိုတက်ဆင်ထားပြီးတော့မီးတောင်းလောင်နေတဲ့ပုံစံကိုပါပြန်လည်ဖန်တီးနိုင်မှာဖြစ်ပါတယ်။အဆိုပါ LED မီဒန်တွေမှာမီးတောက်တွေအစားကိုတော့ဗီဒီယိုတွေနဲ့ပြသသွားမှာဖြစ်ပါတယ်။အခုဒီပိုင်းကတော့ construction အကြောင်းပဲဖြစ်ပါတယ်။အစိမ့်မြင့်နည်းပညာသုံးထားတဲ့အဆိုပါအကြီးအောင်အမိုးခုံးကြီးမှာအန်အောစရာတွေလည်းရှိနေပါတယ်။အမိုးကိုတော့ပေါ်ပါပြီးအကျန်းခံတဲ့ ethylene tetrafluoroethylene ကုန်ကျန်းနဲ့ပြုလုပ်ထားတယ်လို့သိရပါတယ်။မက်ကာသီမှာရှိတဲ့ဘော့ဒက်ဆန်ကီဆိုသူကတော့ဆွစ်ဇာလန်ကနေသူတို့ကုန်ကျန်းတွေမှာယူပြီးဒီမှာတက်ဆင်ထားရတာလို့ဆိုပါရစ်။တင်းလက်စတီကေဘယ်ရီနဲ့အမိုးကိုထောက်ပံ့ထားတယ်လို့ပေ900ကျော် 800 အထိရှေ့လျားတာမဟုတ်လို့ကေဘယ်ရီကိုအတိအကျဖြတ်တောက်ခဲ့ရပါတယ်။စတီတန်ချိန် 28,000 အကျယ်ပေပတ်လည်18သိန်းခွဲဆက်လီက46ခုတကားပေါင်း 2,200 ချက်မီးလုံး 21,000 အမိုးတိုင်းကေဘယ် 9,200 နဲ့အပင်ပေါင်း425ပင်ကိုဒီကစားကွင်းထဲမှာစိုက်ပျိုးထားပါတယ်။ဒ
ီချက်လက်တွေနဲ့တင်အလီဂျန်အာဂဇာကွင်းကြီးဟာလက်စ်ဗီဂတ်စ်မှာထင်ရှားလာမယ်လို့ကြိမ်းသိပြောလို့ရနေပါတယ်။ဒီဇိုင်းတွေကိုလိုအပ်လာရင်လဲစိတ်ကြိုက်ပြောင်းလဲလို့ရနေအောင်ပါပါ။စတီးပိုင်းစားတွေအကုန်လုံးကိုလည်းဒီဇိုင်းဖွဲကတာဝန်ယူပေးထားတာဖြစ်တယ်လို့မြက်ခင်းတွေကိုစစ်ဆေးပေးမဲ့ light engineer အသင်းကိုလည်းခန့်အပ်ထားပါသေးတယ်။ဒါကတော့ Asian TV ဘီသူကကုမ္ပဏီကနေမြက်ခင်းမြေကြီးရွေးရှားနိုင်အောင်တာဝန်ယူကြီးကြပ်နေတာလည်းဖြစ်ပါတယ်။ပြောရရင်တော့အလီဂျန်အာဂဇာကွင်းကြီးကလူတယောက်အစာဆုံးတိစောက်ထားတဲ့ Ferrari ကားတစ်စီးနဲ့တောင်တူနေတာပါ။စက်ပစ္စည်းတွေအကုန်လုံးကိုတော့ Industrial Dog Company ကတိစောက်ထားတာဖြစ်ပြီး Gevamos Company ကနေလျှက်စစ်ပိုင်းကိုတာဝန်ယူပေးထားပါတယ်။ Concrete ကိုတော့ McCarthy ကတိစောက်ထားတာဖြစ်ပြီးမြက်ခင်းမြေသားနဲ့ရေထုပ်စနစ်တွေကိုလည်းတာဝန်ယူထားပါသေးတယ်။ CMC Company ကတော့ Concrete ထဲထဲတဲ့တန်ချောင်းတွေကိုတာဝန်ယူပေးထားတာဖြစ်ပါတယ်။IDSA ကတော့ဂိုးတိုင်အပါဝင်အားကစားကရိယာအားလုံးကိုတာဝန်ယူပေးထားတာမဟုတ်လို့ပြည်ပြည်ဆောင်တဲ့အားကစားကွင်းဖြစ်လာဖို့အားလုံးကမျှော်လင့်ထားလို့ရနေပါတယ်။ပြီးတော့အခွင့်အရေးနဲ့ပတ်သက်ပြီးတော့ပြောရမယ်ဆိုရင်အလီဂျန်အားကစားကွင်းကြီးဟာခန်းသားသလိုအလုတ်ကိုင်းခွင်လန်းအများကြီးကိုလည်းပေါ်ဆောင်ပေးနိုင်ခဲ့ပါတယ်။ project မစတင်ချိန်မှာစောက်လို့ရေလုံသား38ရာခိုင်နှုန်းကအမျိုးသမီးတွေနဲ့လူမျိုးမဟုတ်သူတွေဖြစ်ရမယ်လို့သတ်မှတ်ချက်ရှိခဲ့ပါတယ်။ဒါပေမဲ့မက္ကာတီကတော့ဝန်ထမ်းပေါင်း 12,000 မှာ63ရာခိုင်နှုန်းကအမျိုးသမီးတွေနဲ့လူနည်းစုတွေဖြစ်ကြောင်းကြေညာနိုင်ခဲ့ပါတယ်။ Project Manager Sarah Rock ကတော့ဒီလိုအခြေအနေကြောင့်ပဲဘလို့လူမျိုးပဲဖြစ်ဖြစ်အလုပ်ရနိုင်တယ်ဆိုတဲ့အာမခံချက်ကိုပေးနိုင်မှာလို့ဆိုပါတယ်။အနာဂတ်ရဲ့စောက်လို့ရသမားတွေဟာလက်ရှိခေတ်ကိုတီဆောက်ပုံဖော်နေကြပြီလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါ။ဒါကတော့ Las Vegas မှာရှိတဲ့ $1.9 billion တန်ဒိတ်ဒိတ်ကျဲအားကစားကွင်းကြီးအကြောင်းအတွင်းပိုင်းအပြင်ပိုင်းတီဆောက်ပုံတွေကိုဝေမျှပေးခဲ့တာဖြစ်ပါတယ်။ဆောဆုံးလေးလေးမှာအခုလိုမျိုးဗီဒီယိုတွေကိုနေ့စဉ်တင်ဆက်ပေးသွားမှာမဟုတ်လို့ဘေးနာကခေါင်းလောင်းလေးကိုနှိပ်ထားဖို့ကိုလည်းတိုက်တွန်းချင်ပါတယ်အချိန်ပေးခဲ့တဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်ဆိုတဲ့အကြောင်းပြောရင်းနဲ့ကျွန်တော်နောက်နေ့မှာပြန်တွေ့ကြအောင်ပါခင်ဗျာ